ပြီးခဲ့တဲ့ရက်ပိုင်းကဆက်ရနာရှင်စန့်ကျင်ရေးဆန္ဒပြပွဲလုပ်ခဲ့တဲ့ရန်ကုန်မြို့ကမာရွတ်မြို့နယ်လှဲတန်းကဈေးတစ်ခုကိုစစ်ကောင်စီတပ်တွေကဇွန်30ရက်နေ့ညမှမီးလာရှို့ပြီးပစ္စည်းတွေဖျက်ဆီးသွားပါတယ်။လှဲတန်းပေ50လမ်း9လမ်းထိပ်ဈေးကိုမီးရှို့ဖျက်ဆီးသွားတာပါ။အဲ့ဒီနေရာမှာဇွန်လ26ရက်နေ့ကဆက်ရနာရှင်စန့်ကျင်ရေးပျောက်ကြားဆန္ဒပြမှုတစ်ခုကိုလူငယ်တွေကဥဆောင်ပြုလုပ်ခဲ့ပြီးဈေးသူဈေးသားတွေကလက်ခုပ်တီးအားပေးခဲ့ကြပါတယ်။အခုလိုမီးရှို့ဖျက်ဆီးခဲ့တဲ့စစ်ကောင်စီရဲ့လှုပ်ရက်ဟာပြည်သူနဲ့တော်လှန်ရေးအင်အားစုတွေအကြားသွေးခွဲတာဖြစ်တယ်လို့အဲ့ဒီနေ့ကဆန္ဒပြပွဲမှာပါဝင်ခဲ့တဲ့ဆရာနာရှင်စန့်ကျင်ရေးရန်ကုန်အင်အားစု AGAY ကဆန္ဒပြလူငယ်ကိုပညာကအခုလိုပြောပါတယ်စိတ်မကောင်းတာပဲကျွန်တော်ဒီအကြအတိတ်ကြီးကျင်းကျွန်တော်ကြောင့်ဖြစ်တယ်ဆိုတဲ့ခံစားချက်အနေနဲ့ကြားတော့ရတာပေါ့ဒါကျွန်တော်တို့ ਨੇ ဒီဒီဘပြည်သူတွေလူမှုတွေနဲ့တော့ဒီရွေးချယ်ရှိရှိတက်ချူတွေ့ခွဲတယ်လို့ပဲကျွန်တော်တို့ယင်နေကျွန်တော်တို့ရေနောက်ထပ်လှုပ်ရှားမှုတွေလုပ်ခဲ့ခါမှာအခုလိုတခဲနဲ့အားပေးကြတဲ့လဲတန်းပြန်ပြီးသူတွေလို့အဲ့လိုမျိုးတက်တည်မျိုးတွေရှိအောင်တခြားသောနေရာမှာလုပ်ခဲ့ဒီလဲတန်းပြန်ပြီးသူရဲ့ခွန်အားမျိုးမပေးနိုင်အောင်ကျွန်တော်တို့ဟိုရွေချယ်ရှိရှိကျန်လို့ကြားတဲ့အသက်ရှင်တွေပဲလုပ်ပဲကျွန်တော်ညင်းနေချင်းလူမျိုးကောင်းဆောင်စလိုင်းတင်မအူကျိုးပေးအသက်ခံရတဲ့နေအထိမ့်မှန်နေနဲ့ဆရာနာရှင်စန့်ကျင်ရေးရန်ကုန်အင်အားစု AGAY ကအဲ့ဒီဈေးထဲမှာပျောက်ကြားဆန္ဒပြခဲ့တာဖြစ်ပါတယ်။၄ရက်ကြာဇွန်30ရက်ညမှာတော့စစ်သား30ခန့်ကတပယ်ကတ်ကား2စီး4ကား2စီးနဲ့ဝင်လာတာကြောင့်ဈေးတယ်တွေကပစ္စည်းတည်ခြင်းအောင်မရဘဲထွက်ပြေးခဲ့ကြရပါတယ်။စစ်သားတွေဟာဈေးတယ်တွေရဲ့ကုန်စင်းကုန်ချောက်တွေနဲ့အခြားသုံးဝင်တဲ့ရောင်းကုန်တွေကိုကားပေါ်တင်ယူသွားပြီးအမိုးထိုင်ကုန်စတဲ့ပစ္စည်းတွေကိုလမ်းပေါ်မှာစုပုံမီးရှို့ခဲ့တယ်လို့ဈေးနီးမှာနေထိုင်တဲ့မျိုးသားတဦးကပြောပြပါတယ်။၈နာရီလောက်ဝင်လာပြီးတော့အဲဒီလေဒီစီးတွေကိုအဲ့ဒါသူတို့ကဆွဲချပြီးတော့မီးရှို့ပြင်50လမ်းတလျှောက်ပဲ3နေရာလောက်တော့ရှိစင်နာတွေကတော့ခုနကသူတို့တင်းရမယ်တင်းလို့ရတဲ့ဟာဆိုရင်သူတို့ကားပေါ်ကိုတင်သွားလीတင်သွားပြီးတော့သူတို့တင်းလို့သူတို့မလိုအပ်ဘူးတင်တဲ့ဟာတွေကြတော့ဒီလမ်းပေါ်မှာပဲဒီတိုင်းကျဲပြီးတော့ချသူဟောဘယ်လိုခေါ်ပဲပြန့်ကျဲသွားတော့ချထားကြတော့လူမှုကွန်ရက်မှာပြန့်နှံ့နေတဲ့ကမာရော့ information facebook စာမျက်နှာကရုပ်သံဖိုင်မှာတော့စစ်ကား3စီးရပ်ထားတာကိုတွေ့ရပြီးuniform ဝတ်စစ်သားတွေကဈေးဆိုင်တွေကပစ္စည်းတွေကိုတပယ်ကတ်ကားပေါ်ကိုဘန်းလိုက်တင်ယူသွားတာဈေးကုန်တွေကိုမီးပုံရှို့နေတာကိုတွေ့မြင်ရပါတယ်မီးရှို့ပြီးညစင်တိုင်းခန့်မှာအဲ့ဒီနေရာကစစ်သားတွေပြန်သွားတယ်လို့အဆိုပါဈေးနီးနေထိုင်သူအမျိုးသားကဆက်ပြောပါတယ်မင်းကြီးကလူမှုကွန်ရက်မှာပြန့်နှံ့နေတဲ့ပုံတွေအရတော့ပြန်ကျဲနေတဲ့ဈေးပန်းတွေခုံတွေလက်မပေါ်မီးလောင်ကြံရစ်တာကိုတွေ့ရပါတယ်ဒါအပြင်ဒီကနေ့နနက်9နာရီခန့်မှာစစ်သားတို့ဈေးထဲပြန်လာပြီးအခြေအနေလာကြည့်တယ်လို့သိရပါတယ်ဒီကနေ့နဲ့နဲ့မှာတော့ဇေယောင်းသူနေပါနေပြီးဈေးဆိုင်တွေမှာလည်းအရှိတ်ပစ္စည်းတွေအများကြီးမထုတ်ထားတော့ကြောင်းနဲ့လမ်းလည်ကောင်မှာဈေးတယ်မရှိကြောင်းကမာရွတ်မြို့နယ်သတင်းတွေဖော်ပြနေတဲ့ကမာရွတ် information facebook စာမျက်နှာကတာဝန်ရှိသူတဦးကပြောပါရယ်ဇွန်လ26ရက်နေ့ကဆန္ဒပြနေစဉ်မှာဈေးသူဈေးသားတွေရက်ကွက်နေပြည်သူတချို့ကတောင်းတောင်းဖြတ်ဖြတ်ကြိုးဆိုခဲ့ပြီးတော့လူငယ်တွေနဲ့အတူကြွေးကြော်ခဲ့ကြကြောင်းနဲ့လူငယ်တွေလမ်းထဲမှာပြန်ထွက်ချိန်မှာဂရုစိုက်သွားကြဖို့လမ်းဖယ်ပေးခဲ့တယ်လို့အဲ့ဒီနေ့ကအချိန်ကိုတပိတ်လူငယ်ကိုပညာကပြောပြပါတယ်စစ်ကောင်စီကအခုလိုလှုပ်ဆောင်ခဲ့ပေမဲ့နောက်ထပ်တပိတ်တွေလှုပ်ဖို့ရအဟန့်တားဖြစ်လာမှာမဟုတ်ကြောင်းနဲ့စစ်ကောင်စီရဲ့ရည်ရွယ်ချက်ကိုလူတို့ကနားလည်တယ်လို့သူကအခုလိုဆက်ပြောပါတယ်လူတို့ယုံနေဗျကျွန်တော်တို့အဟန့်တားဖြစ်လာနိုင်လားဆိုရင်ကျွန်တော်တို့အဟန့်တားမဖြစ်နိုင်ဘူးလို့ပဲသတ်မှတ်ပါကျွန်တော်တို့ကကျွန်တော်ရဲ့လူတို့ပေါ်ထားတဲ့ယုံကြည်ချက်ကိုပြပါဆိုရင်တော့ကျွန်တော်တို့ကအဖြေမဖြစ်နိုင်ဘူးဘာဖြစ်လို့လဲဆိုတော့မနေ့ကကိစ္စဖြစ်သွားတဲ့ခါမှာလူကြီးစီအတုံးပြန်တဲ့ဒီကောင်ဒီတက်ကိုယုံပါတယ်ဆိုရင်အာမျိုးကျွန်တော်တို့အကြောင်းဆိုရင်အာမျိုးမဟုတ်ဘူးဒီကောင်ဒီတက်ယုံပါမျိုးတော့ဆိုရင်ပုံစံမျိုးအားလုံးကဟိုကဟာဟာတိကျတယ်နားလေကြတယ်စစ်ကောင်စီဟာလက်နက်ကန်ခုခံတော်လှန်ရေးပြင်းထန်နေတဲ့ချင်းစကိုင်းမကွေးကရင်နီကရင်တနင်္သာရီစတဲ့ဒေသတွေမှာဒေသခံနေအိမ်တွေကိုမီးရှို့ဖျက်ဆီးနေတဲ့နေသူရန်ကုန်မြို့မှာလည်းမီးရှို့ဖျက်ဆီးမှုစတင်ကျူးလွန်လာတာဖြစ်ပါတယ်ရန်ကုန်မြို့ကပြည်သူတွေကတော့စစ်ကောင်စီတပ်ရဲ့လှုပ်ရက်ကိုလက်မခံကြောင်းနဲ့ကြောက်နေရင်ပိုကျူးလွန်လာကြလိမ့်မယ်လို့ပြောဆိုနေကြပါတယ်ခင်ဗျာ